man na mo le me chang kaw de win la da ko pyo shwin chin lo kho de say desire you lo diao the pyo de mi ke yue nga ne ta ni yi sa phie yin lo me ya le mya ko sai ku mya yin yin ne di lo ne nei nei da gong gong twa de ma pyo bi ke ma tin ma pe don we ya ma chang lo တငယ်ချင်းကနေချစ်သူဖြစ်လို့မရလို့လားမဟုတ်ရင်မင်းမချင်းနေတဲ့သူဘာညာရှိလို့လားတွေ့ပေါင်းတောင်ချောက်ထောင်နေငါတကယ်လို့များဖွင့်ပြောခွင့်ရှိရဲ့မင်းရဲ့နာမခိုကဲခွင့်ပေးပါငါကချစ်တတ်တဲ့လူပါမင်းငါမင်းနေတာတကယ်ဆိုမင်းဒီဘုကောင်နဲ့ချိန်ကြာကြီးမဆွဲထားတော့ပါကွာတန်ဒီထောက်ကဖွင့်ပြောလိုက်တော့မှချစ်တယ်လေးနဲ့တည်းဒီစကားနောက်မှာငါစိတ်ကူထားတဲ့အိမ်မက်လေးတွေပါဒီရဲ့သူမဖွင့်ပြောမဖြစ်အောင်တက်တိမင်းငါစီလာလဲတင်းတယ်မဟုတ်ရင်ပွဲလန့်တော့ဖြာဝဲခင်းမယ်ဆိုပြီးချောင်းနေရဲ့နဲ့ဘေးကကောင်းနေငါတကယ်တင်းတယ်အိမ်ပြန်ယူသွားလိုက်ပါကွာငါရဲ့ယူဆိုင်မှုရဲ့ပါစစ်ဖြစ်တယ်ချားကောင်းမလေးတွေကိုစိတ်မဝင်စားဘူး why အပေးချောင်းဆိုတော့မင်းတယောက်ကတွေ့နှစ်သက်လုံးကိန်းကြီးကိန်းရလို့တူလက်တွဲပြီးမြစ်တက်ဖို့တွေးထားရမယ်လေ friend zone နဲ့နေရတယ်ငြင်းရှစ်ထက်လုံးနေတယောက်ဤလို့သမျှဖြည့်စည်းရမယ်မိခွက်ဆောင်သည့် balloon တငယ်ချင်းဆိုရဲခီးတဝဲရောက်ရှိဒီထက်ကောင်းသည့်နေရာလေးရောက်နှာခေါင်းလေးမီးတက်တော့ကြည့်ချင်းမြင်မဲ့လေအဖြူရောင်တန်ရောစင်ကြိုးလေးပြတ်သွားမှဆိုပြီးငဲ့ကစည်းဝဲလောက်ရှိရဲ့မျက်နှာလေးနဲ့စီးတက်ဆောင်ပြီးမြားနဲ့မောင်မင်းသာငါပဲရှိရင်ဒီချေသူမနဲ့ကနီးစလောက်လုံးပင်နာပြေလွှမ်းလေးလိုက်ခဲ့မယ်ဖြည့်ပြခြင်းနဲ့မရှိရဲ့ပဲရှောက်ခဲ့မယ်ဖွင့်ပြောလိုက်တော့မယ်ဘယ်လိုတုံးပြန်မလဲငါမဆိုးရင်တော့လေရေစွန်းတော့မယ်That team she been made တကယ်လို့များဖွင့်ပြောခွင့်ရှိရဲ့မင်းရဲ့နာမှာခိုကဲခွင့်ပေးပါငါကချစ်တတ်တဲ့လူပါမင်းငါမင်းနေတာတကယ်ဆိုမင်းဒီဘကောင်နဲ့ချိန်ကြကြီးမဆွဲထားတော့ပါကွာတန်ဒီထောက်ကဖွင့်ပြောလိုက်တော့မှချစ်တယ်လေးနဲ့တည်းဒီစကားနောက်မှာငါစိတ်ကူထားတဲ့အိမ်မက်လေးတွေပါတည်ရလား